ဒီဘက်ထရီရဲ့ BMS ကြိုးချိတ်တာပေါ့နော်ကြိုးချိတ်တာဆိုတော့ကျွန်တော်တို့ကန်ပရိုတိုကောနဲ့သွားတာပေါ့နော်ဆိုတော့အဲ့မှာဘာတွေလောက်အောင်မလဲဆိုတော့ကိုရှင်းပြရအောင်ပေါ့နော်ဆိုတော့ manual ကိုဝင်မယ် manual ဝင်ပြီးသွားဆိုရင်ဆိုတော့ okay manual ဝင်လိုက်ပြီနော်ဝင်လိုက်ပြီဆိုရင်ကျွန်တော်တို့ parameter setting ချိန်ပါပေါ့နော် parameter setting ချိန်မယ်ဆိုရင် parameter တွေကိုဝင်မယ်ပြီးတော့ enter နေမယ်ဒါပြီးကျွန်တော်ကန်မဲ့တော့မှာဆိုတော့ကျွန်တော်ကန်ကို set လုပ်မှာပေါ့နော်ဒါဆိုရင်ကန်ကို set လုပ်မှာဆိုရင်ကန်လေးကိုဝင်ပြီးအိမ်မှာ day ရှင်းမယ်ဖိုင်အောင်ရှင်းမယ်ဒီ global ရှင်းမှာပေါ့နော်ကျွန်တော်ဖိုင်အောင်လို့ပဲတည်ပေါ့အဲဆို global ပဲထားကျွန်တော် global တော့မှာဆို global ထဲကိုဝင်မယ်ဝင်ပြီး enter နေလိုက်ရတော့အဆင်ပြေသွားပြီပေါ့နော်ကျွန်တော်အခုရွေးပြီးသွားပြီဆိုတော့ထားလိုက်တော့မယ်အဲဆိုတော့အခုကျွန်တော်ဝင်လိုက်တဲ့အတွက်ကြောင့်ဒီ current နဲ့မှာပါရှိတယ်ဆိုတော့ရှင်းပြကြည့်မယ်နော် current နဲ့မှာဆိုရင်အဲမှာ Cambridge.com မှာဆိုရင် global ဖြစ်သွားပြီပေါ့နော်အဲ့ဒါရွေးပြီးသွားလို့ရင်ကျွန်တော်တို့ဒီမှာbattery ရဲ့ setting ထဲမှာbattery ကို define လုပ်ပြရမယ်နော် battery သုံးထားရဲဆိုအခုပြင် define လုပ်တဲ့ခါကျရင်ကျွန်တော်က Leo ရွေးပြအောင်ပေါ့နော် Leo ရွေးလိုက်တဲ့ခါကျလို့ရင်အဲ့အောက်မှာN00 နဲ့စပြီးပေါ်လိမ့်မယ်ပေါ့နော် N00 setting ကိုကျွန်တော်တို့ဒီ manual မှာပဲကြည့်လိုက်လို့နော်အဲ့မှာသိရမှာအဲ့လိုမျိုး Cam protocol နေရဲဆိုရင်51ကနေပြီးတော့51ကနေပြီးတော့99အထိပါမယ်ပေါ့နော်အဲ့ဒီကောင်မှာကိုရှင်ပြတဲ့ protocol တစ်ခုနဲ့ချိတ်သွားတာပေါ့နော်ကျွန်တော်တို့ဒီကောင်ကိုချိတ်တဲ့ချိန်မှာကျွန်တော် chapter sign နဲ့ဆိုတော့ကျွန်တော်50နဲ့ဆင်ပြေပေါ့နော်အဲဆို51ပါမယ်ထားပြီးတော့ကျွန်တော်လုတ်ထားတာပေါ့နော်အဲဆိုတော့အဲ့ဒီ inverter ဟာလေးကိုတော့ကျွန်တော်ပြောပြပေးတော့နော်အဲဆိုရင်ကျွန်တော်တို့ချိန်တာဆိုရင်ဒီမှာ campus မှာတုံးတာပေါ့နော် cam 2မှာတုံးတယ်အဲဒီမှာဆိုဒါBMS 2မှာတုံးတာပါပေါ့နော် okay